Con la vena. Sai. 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 ออกมาได้เด้งป่ะเนี่ยออกมาได้ป่ะโกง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 โก
ออกมาเลยแล้วออกมาเลยเนี่ยเดี๋ยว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 เด
ကိုတရားလဲပဲယူမလားလဲပဲဆုံးရမယ်ကိုတရားလေးကြီးတယ်ဟုတ်လေစလိမ်တော့တဲ့သူစလိမ်ရောငါကွန်းတောင်းတယ်စလိမ်ရပေါ်ပါဘူးအခုကျွန်တော်ကအလုပ်ရတိုင်းတန်းလာတာဘောင်းကြီးလေးလဲပြီးခေါ်တယ်ဟုတ်လေဟောတော့ကိုတရားယူမလား1လက်ပါမင်္ဂလာ1လက်ပါရောစက်သိမ်းရပြီနော်ကိုတရားဟုတ်တယ်ကလေးလေးရောစက်ကိုတရားထောင်ယူရပြီနော်Hello. Hey, yeah. Hey, ठीक है. लावा मां. लावा मां. बस ठाव या ला ना कुतिया. हां. एक को मत फिर दे यूं ना. हां. नन ठाव यूं ना. नन ठाव यूं ना. कुतिया ठे यूं ना. हां, मैं ले 90,000 हो ना. हां, या. हां, ओ वा. मत दू वा, ओ वा भैया. ชีล่ะอะพูดได้ชีล่ะอะพูดได้ชีล่ะเคมาดูว่าออกไปเปียอยู่มาล่ะมาหมดอ่ะใครเนาะกูเนี่ยท้องเนาะแล้วได้อ่ะนะอ๋อไอ้ละมาดู1ออกไปเปียตาลีดิไปบ่คนซาสิสลิปตาตอกไหลจ้องเสียชุบทูลงยะล่ะยะไปเปียเสียรู้เนาะ1ออกบ่1ออกบ่1ออกไปเปียบลาแทกออกไปยามกูสิอ่ะเฮ้ဖလေးစားတဲ့ခေါင်းပါပါ။တူဟန်ကိုတရားရေဘယ်တော့ထပ်ခေါ်ပြရမလဲ။ငါတူဝါမှာကိုတရားရေနောက်2000ရပြီ။ရပြီကိုတရားရပြီနော်။ဘောင်းဆုံးတော့ရပြီနော်။ရပြီနော်ကိုတရား။မမ1ဘောင်းဆုံးတော့ရပြီနော်။ကိုတရားရပြီနော်။โอเค1 2ပါ။ရပြီ။ 3 1ဟုတ်ကောမတူတူဝါမှာဗျာငါလည်းပြန်ကောင်းတူဝါမှာဟောတော့ကိုယ်ကိုကွန်းနေမတူဝါမှာတူဝါမှာလာပြီလားကိုမူလားဆဲလိုင်းမလွှဲဘူးလားဟုတ်ကဲ့မလွှဲပါဘူးဗျာဝေးတယ်ဗျာ1 2ပါဟာလားဆက်လေးတစ်ခါတော့ဟာလားတစ်ခါနဲ့ဦးဦးဝမ်းမာဦးဝမ်းမာဘယ်လိုလဲဘယ်လိုလဲ
就是说土路没有了，土路也土路也完了。他妈土完吗？土路也完一遍，他妈土完吗？阿贝里，波西，波西，巴波西，德里乌马，加巴加，马德里乌马，加巴米乌，马德里乌马，德里乌安，你马路都买得买了，来古鲁，拉拉乌拉，来古鲁巴呀。我给他铺啊嘛，铺啊嘛，对，这里咋不拆铺嘛？有没有啊？这我铺没有，挂住啊！妹妹，那个妹妹，哎呀，拿老手表。好嘞，没有。
拍裤吧，刚买的。你妈个拍裤吧，我不要，我也弄着，弄你也有着。米的米，拍了几多？你看拉路，你看拉路了吗？五百了。他叫买的，漏漏的。他叫啥？没得几多？五百块阿标币。他叫毛的，别那么说。阿标币哇。他叫。我来刚买的。那五百的五百吧。那五百。老马打的，哎，没有这个，没有标的。那对，那我这个费用来来扣的，老马打。哎，哥们，那是要三年吧？够三年。海浦吧，海浦吧。我这都还没有名呢。小子，小子，小子呀！一四，多少？多少五百个？五百块呀！哈哈，没有三十了，兄弟，三十五百，好买路。那个五百块呀！好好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 好
မင်းမမြင်ဘူးလားလက်ချောင်းမင်းဖုန်းနဲ့ငါဖုန်းနဲ့မင်းငါဖုန်းကမော်တယ်မြင်တယ်ဘယ်ရတဲ့နေတယ်မင်းဖုန်းကတည်းကငါဘောပါကြအဲ့ဒီပဲရှိသေးတယ်ဟိုပိုက်မကျော်ခဲ့ဘူးနော်ခဏလေးပို့အဲ့ဒါကလေးလေးပါဆိုတော့ရမယ်ဗျာဒီလိုဆိုတော့ဟုတ်ပြီလေဟုတ်ကဲ့ကျွန်တော်မြှိတ်ထိုက်ပြီးအဲ့ဒါမှောက်ဘူးဟုတ်ပါဘူးခွဒီဟာနောက်နေရှိတယ်ဟုတ်ပါပါဘတ်တူစစ်ဟုတ်ပါဗျာဟုတ်ပါဟုတ်ပါအဲ့ဒါလိုင်းကြီးတွေဟာမိုင်ကွာဆုတ်ပြီလားဦးမင်းပါမလာဘူးလားလာပါဦးရမကတော့မတူစစ်ဩပါဩပါစစ်ဩပါနော်လေးပါသုံးကြီးရဲ့အာဒီပါလေးပါကြီးရဲ့ဟေးဘယ်ပဲမက7စစ်ပါဒုနာနေတာမဟုတ်ဘူးအတော်ရပြီအတော်နေနေဟုတ်ကွာဘူး easy မနေတယ်ဘယ်ဟုတ်ကဲ့လိုက်ချလိုက်ပါပြီဟုတ်ကဲ့ဒါကတော့7စစ်ပါဟုတ်ကဲ့ကိုပြည့်ကြီးရဲတော့မလွင့်ကျင်တော့လို့လိုက်ချလိုက်တယ်ဟုတ်ကဲ့7စစ်ပါမင်္ဂလာဆက်ဆက်ပြီမလားလေအင်းနေသီလားသူထဲမှာလေလို့ဟောရအသာတော့ပါဘက်ငါးကောင်းနေလို့ပါနေအသာတော့ပါ67ပါနော်မောင်ဆက်ဆက်ပြီမ67ပါโอเคကလေးလေးစားပြီဗျာဘယ်ပါလဲဒါလေးမင်္ဂလာ77ပါမမောစစ်ဆဲမင်းပါဗျာဆဲမင်းပါကိုရဲလာတော့အမှတ်လည်းမကြီးပါဘူးဗျာကျွန်တော်ရည်ရောက်လာတော့အချောင်းကူနေရဗျာဒီနေ့ဟုတ်ကဲ့ပါဘုရားကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါ။ကိုမင်းရပြပါရက်သွားတယ်။ဒီနေ့ကထိုင်ရရ။ရရတော့။ဒီနေ့ကမနက်ချင်းတိုင်းစစ်စစ်ဝတ်ချက်။မင်္ဂလာ7စစ်ပါပဲဗျာ။7စစ်ပါ။လည်းညမှာတို့။ဟုတ်ကဲ့ကျွန်တော်ရေးကြီးကစားရင်ဆိုမူလဆက်ချီမှာကစားလို့ရပါတယ်နော်။ဒီကျူလဲဆံလို့ပါဘူး။ဟာလာမကျွေးနေတော့။လူကရင်ထဲမှာပန်းနဲ့ပွေနေ။ဟုတ်ကဲ့ဒီတော့ကျွန်တော်အခုမှရောက်လာပါနော်။ဟုတ်ကဲ့ပါဘာကြီးဘာဒီကတော့ဆက်ဆက်ပေးပါရပါတယ်ရမစက်ပါနဲ့ဆက်ဆက်ပါဒီလေးစားပြီလို့တော့မရဘူးဟောတော့ဘာလို့ပတိယဆင်းလဲဘာမျိုးအဲ့ကောင်မှနေတယ်ဘာမှလည်းနေတော့မပဲလည်းမတော့ဘူးဘာမှလည်းတော့မမယ်ဘာလို့ဒီလိုလဲ။အဲ့ရမျိုးကို။ဟိုအပြီးတာဆက်မမလို့။ကောင်းပါတော့ဂျွန်ဆော။ 7 စစ်ပါ။ 7 စစ်ပါ။ 7 စစ်ပါ။ပြီးတာဆိုတော့လုံးတဲ့ကောင်းပြီ။မကောင်းစစ်ဆဲပေးပါဆဲပေးပါဟောဗလာမျိုးပေးပါစစ်ဆဲပါပါပြောလို့ဘူးလေလောင်းအောင်ကောင်ရာဒီပါဟေးဘယ်တော့နည်းနည်းကြာမယ်ဗျအမင်းတော့မပေါ့သူ့ပါကြာကြာမင်းသူ့တော့အခုလိုက်ရောနေပြန်အခုကြည့်ရှင်ရှင်နေဆက်မလာဘူးလေ။ဟုတ်ပါဘူး။ဟိုကွာကြာ။မကော7စစ်ပါ။ဟုတ်ပါရဲ့။ဟမ်။ဟုတ်ရဲ့။အဲ့တော့ကြည့်ရှင်ရှင်နေ။တော့။ဟုတ်ပါဘူး။ဟမ်။ဒါပေမဲ့သူကချင်းဝင်ချင်ပြားမရဘူး။ခေါင်းညာတော့တလွယ်သေးလား။ခေါင်းတိုင်ရတော့တိုင်ရတယ်ဘူးတဲ့။ဟမ်ဘူး။ဟေး။ဟမ်ဘူး။ခေါင်းတိုင်။အဲ့ဒါမဟုတ်ပါဘူး။ချစ်ရလေ။ဟိုသမိတ်တဲ့။ဒီကြောင်ကြောင်လေး။ဟုတ်ပါဗျာ။အဲ့ဒီပါ။ဆက်ပြွားကြီးကဆက်ပါရဲ့။မင်္ဂလာ8စစ်ပါ။ဟေးကြောင်းရပါ။ဒဲလီပြီးပါ။ဒီမှာဘုံဘောစားပါ။မ8စစ်ပါဗျ။8စစ်ပါ။ဟုတ်ပါဘူး။ဟဲ့ကဲကဲရေးစီးပါ။အဲ့တော့
ဒီနေ့ဒါလေးစီးတာဒီမှာ AC လိုက်ရတယ်နိုင်ရရတယ်ဟိုတော့ water sign ကြီးရှိဘေးရရှိဟာဘေးရရှိဟိုတော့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 စပါကျောင်းတဲ့စားပြီးဒီမှာပဲတပည့်တို့ဒီမှာတော့တော့တော့ဟုတ်ပါဘူး။ဒီတော့လေနော်။ကျောင်းတဲ့စားပြီးတော့ဒီဘွဲတဘွဲတော့တောင်းတာစားပြီးရတယ်ဗျာ။ဒီဘွဲတဘွဲစားပြီးရဲ့ဝိုင်းမရှိဘူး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 ။ညာနဲ့ညမှာခုနကဝင်လာအကြောင်းစီရပါဗျာအိတ်ပါအိတ်ပါဘောင်းကြီးကအိတ်ပါအိတ်ပါအဲအကြောင်းစီရဆက်ထားလိုက်ပါမရှိဘူးဗျာအားရပေးပါခွေနောက်တယ်နော်ခွေနောက်တယ်အိတ်စစ်ညောင်းစီရကဗျာတော့ခဲ့ပါဗျာအိတ်မထီးတော့မှာတခါပဲထီးပြီးရအဲ့ဒါဟာတူးမှာဘောင်းကလည်းဖမ်းခြင်းရဟုတ်ကဲ့အကြောင်းစီရစာပြန်ထိုးနေရပါနော်เอซิบาเอมีเนเลยเอซิบาเนี่ยดาไลท์ไปโหนี่ครับคุณนี่ก้าวแต่ซาเบตุราซาไม่ได้โหนี่นะครับอ๋อชื่อเลยครับโดดอย่างมาไม่ชื่อไม่ต้องอย่างไม่ชื่อคือเฮ้ยโหนี่กูอ่ะไม่ไปคุยกูเอซิบาครับเนาะก้าวแต่ไปโหนี่กูแหละก้าวนี่อ๋อไม่ได้ไม่ชื่องั้นไปล่ะพัดนี่จูจนเราได้ยินซ้อจีอ่ะจนเราไหนโจ้เสียเลยซ้อฮะเมดรอก่อนวางขึ้นล่ะครับဝင်လိုက်ဘောပြုတ်လာအခုဆိုရင်ဟမ်အခုဆိုရင်ဘောဘောတောင်းတော့ကိုယ်ချင်ကြောက်တယ်မကတော့အိတ်စစ်ပါမစစ်အိတ်ပါစစ်နေတယ်ဘာဟုတ်လားဒါကဘုရားအိတ်ပါဆယ်မရကြီးလိုက်ဘေးလုံးလေးလုံးလုံးဘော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 အိတ်ပါရှင်ရတာလည်းလောထပ်ဟုတ်ရှင်မစိအိပ်ပါအိပ်စစ်ပါကျောင်းစရာလို့ရှင်မဆော့တာတည်းကလေးလေးတော့ဆော့မှာပါဘုရားမဟာဟုတ်ကဲ့ငွေကြီးတော့ချုပ်ချာအင်းငယ်ကျောင်းရဘုရားရတာကိုနဝဲပြက်တာဟမ်နဝဲနိုင်တယ်နဝဲလုံးနိုင်တယ်သူ့ကိုဆောက်ပေါ့တယ်ကွာငါဘုရားကောင်းတယ်ဟေးဟိုပါသွားရယ်နိုင်စစ်ပါနိုင်စစ်ပါကလေးလေးကမာဂျင်ကိုပါစောက်ပြီးတော့စောက်သွားတယ်စောက်သွားတယ်ဗျအဲ့ဒီဘက်မရှိဘူးလားအဲ့ဒီဘက်ရှိပါအောင်နော်ဘာလို့ဦးရမလဲဘာနိုင်စစ်ပါဗျဘာရောဘာရောဘာမောဘဘကကျော်စောက်ဆောက်ပဲကျော်တယ်ဗျကိုကျူတယ်လို့ဟုတ်လားကိုကျူတယ်လို့ရောကျော်ကျူတယ်အဘိဓိပါတယ်ကိုရဲတော်ကြီးမဲခွေးလဲကိုတဲ့အဖြေပေးလိုက်လေမင်းနေရတဲ့ချင်းခွေးမှာလို့ဟုတ်တယ်အဲ့လေချင်းခွေးမှာလို့ဘာပြောအောင်အဲမနမနေရဟာဟိုပါပါဘာကြည့်ရပါဘာအမအမကြည့်ရပါမယ်နည်းနည်းမကြည့်ဘူးကြိုင်ကောအဲ့မှာမေဘယ်လိုက်ကြည့်ရအာအကြည့်ရတော့ဗျာဘာသာဝင်ပါလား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 တော့နေအောင်အောင်စားတော့နေအောင်ဆိုနော်ပြီးရင်ဘာသာဝင်ပါလားအချက်တွေချက်တွေဟမ်ချက်တွေကိုင်းနေရောသိပါအောင်ကိုကြီးတို့ကောင်းပါလားဝတ်စပါမနေပါစစ်တာဘုရားဘောမရှိပါဘူးဗျာလေးကတဲ့ဟိုစပ်ပြီးအာတော့ကိုကွင်းပါကောင်းပါလေဘောတော့မသူအဲ့လိုပါမအောင်နော်ဘာမရှိကြရင်လည်းပြန်ကြည့်လိုက်ပါဗျာမကတော့လေးပါစစ်ပါလေးပါစစ်ပါဟိုးဘုရားစစ်ပါမကတော့ဝဲစစ်ပါဆရာလေးကိုပြောပေးပါတဲ့မင်းကလက်ဖွဲ့မပြရသေးဘူးတဲ့ဆရာလေးဆရာလက်ဖွဲ့မပြရသေးဘူးဒီမှာအခုခံလာပြီနော်ကောင်းကစားပေးကုန်စားပေးတောက်လျှောက်ပေါက်ပါရဲ့ကွာဟဲ့လာပြီနော်ဝန်စားပြီးခုပ်ခုပ်ခွာကိုပြရတော့တောင်းပြလို့ရတယ်တောင်းပြလို့ရ
你看俺都熬了点酒呢哈。对，是吧？哎呦。好给我个表演，好不？好不？好不？不演了，对吧？不看嘛的。啊，不演了，看俺哪了？不演了，来吧。给。要给俺。seven 对吧？对吧？克里里都没得吧？对吧？那 seven 对吧？ seven 对吧？ seven 对吧？要不要不了嘛？对。没有给你们。妈妈，我追谁嘛？谁嘛？好，这边嘛，上面八万一嘛，好，这边嘛。嘛个了，好，这边嘛。好，这边嘛。这边好，嘛个这边好吧。好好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 好那 seven 好吧，这边。湖南谁的给我？谁的？你那没去弄，你那很洋的吧？哎，罗马没有，你要不要了？啊，罗马，马基，马基啊，基。好的嘛，那个好 seven 嘛，对，好吧，那个。好的哇，啊，完美，完美，谢了。那不好，那不好，不要叫他等的。好吧。你别光那家，那太乱了。哎，克里耶，哎，好吧，加我一下，那么哎，好吧，哎，好吧，都能的，就跟我比吧。你这样少有比吧，这几来十吧，那吧，比我嘛，不过都比嘛容易那个，喏。你跑过蛮新，蛮新加坡嘛？傻瓜，瓜不一样的，不一样的，好吧，好吧。这边有吗？那个哪一号吧？你们这边啊，来干嘛呀？还住呀？还干呀？对呀。还白天去旅游，白天去逛下店里买，还住呀？吃饱就完事了。对，那天哪吃？来看，这边。那个哪一号吧？呀？好奶嘛，干嘛了？好奶嘛。你还没听路说了吗？喏，阿拉表表姐吧。哎。他妈洗的不会买。奶好吧？干嘛了？奶好吧？别。好吧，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 好吧
啊喂，喂，嘿，人家过来，过来，好的。มาเลยครับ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 ม
对，你买去嘛，你呀。喂，奶奶。喂，奶奶。然后你还得管养娃一点。喂，奶奶。然后你还得管那个，他们啥他妈的叫娃一点。妈，喂，奶奶。妈妈，奶喂嘛呀？奶喂。喂奶，喂奶，喂奶嘛呀？喂奶嘛。你毛嘞？哪有？要。来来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 哪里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 路？哪里路？妈个了，怪奶嘛！妈个了，怪奶嘛！别，得阿里木边阿里比吧，别，搞嘛来着？怪奶嘛！怪奶嘛！嗨。没有了。一松啊呀！一松啊呀！妈个喽！妈妈姑妈呢？妈妈姑妈呢？长得呀，那呀，许多嘞。